ဗျာတော့မှချုပ်လိုက်ပြီဖြစ်ပါလေခင်ဗျာချုပ်လိုက်ပြီဗျာတော့မှI'm not afraid to die.
သနေသောမြမယူရလဝေပြိုင်ပွဲကြီးကိုယူပတ်မှကူညီပံ့ပိုးပေးထားပါရယ်ဘာရဖြစ်ရဲနော်ညမင်းကြီးတော်ပါပြီAh! Oh. Oh.
င်းထားတယ်ခင်ဗျာချိန်ထားတယ်ခင်ဗျာတောင်းကြည့်တော့ရောက်ကြပြီဟာချိန်ထားတယ်ခင်ဗျာတက်တယ်ခိုးတယ်တက်ခိုးတော့ခင်ဗျာ
ရားရခင်ဗျာဟာကျောင်းလေးကြီးရခင်ဗျာဘိုးရမခင်ဗျာဘယ်ကနေဘယ်ကနေရလဲတိုက်တာလေတိုက်တယ်ရခွာပါရဲ့သက်သွားရဲ့ဟာI'm gonna go get it.
များကြီးပါ။ဒီမှာနေရာလူပါ။ဒီနေ့ကျွန်တော်တို့လက်ဝတ်ပြန်ဝဲတာဖြင့်ဓာကြီးဝဲငါဆုံးဆိုင်မှာဖြင့်ချွေရမန်နဲ့ကျုပ်ကလေးမျိုးဟာအကျောင်းတိုင်ပေါ်တဲ့တွင်အလူအလန်းနဲ့ကူးတွေတည်သက်မှလိုက်ပါဘုရားလက်တော့ဟောပါလေနှောက်စားတော်မှာကြပါဘုရား